Sunt una, pom pom un cafe, geno nimbo, slam tida rang sen kuna, pom pom un cafe sunam du, soșca da de lo. Pui mingo, joja pe buia, geno tiba, okta upida rang sen a panja apariși. Alo, mingla, alo, nu se pare. ကျွန်တော်တို့အစီအစဉ်နည်းနည်းနောက်ကျသွားတာကိုပထမဆုံးပြောကြားလိုပါတယ်ကျွန်တော်များကချင်ပြည်သားအစီအယုံဂျပန်မှာဦးစီးဒီချင်းပါခဲ့ချင်းပါတဲ့60တကြိမ်မြောက်ကချင်ပြည်နယ်လေးကိုကြောက်ရွံ့လာတဲ့လူချင်းများနဲ့ဂျပန်နိုင်ငံရှိဒီမိုကရေစီရေးပါရေးပဲများအားလုံးကို来年は上層の今世が、ジェスウーガーやってしまった、行者のはね。今日はわざわざ、大6人会館陳集をし、おいでいただきまして、ありがとうございます。しかし、それから主催者の方の都合で、少し遅れて始まったことを、どうぞお許しいただきたいと存じます。そして今日お集まりいただいた方々、特に共に、 母国の民主化のために普段から一緒に活動している人たち、今日お越しくださったことを心から感謝をしております。ジャパンナイアンマー、ジャノミア、カチェニオダ、シヨン、カチェンビネリンゴ、ネッセン、ジャンバーナー、ケイダマー、ジャミー、アティソドシェン、ナンチェイン、ナンネ、ナンケバミー、ジャミー、チャオセット、ジャイナオティ、ジャノロ、ネッセン、ネタ、セアラマ、ピア、ジャノロ、 ထိမ့်သိမ်းငယ်ပြုလုပ်တယ်ဒီလိုလုပ်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့အမျိုးသားရေးနိုင်ငံရေးအသိစိတ်ဓာတ်လိုချဖို့ရယ်နောင်လာနောက်သားရေးရိုးစက်တည်တည်ကိုကျွန်တော်တို့လက်ဆင့်ကမ်းကျင်တဲ့သဘောရယ်ဖြစ်ကြောင်းပထမပြောကြားလိုပါတယ်အမားရေးများတစုံများရှိခဲ့ပေမဲ့ဆိုလို့ရှိရင်ကျွန်တော်တို့စေတနာအမားရေးများဖြစ်ကြောင်းထိခိုက်နေနိုင်စေလိုတဲ့အကြောင်းအကျိုးမပါကြောင်း ကိုယ်တော်ကိုတိစေလိုပါတယ်။ဒီနေ့နဲ့2013မှာမိမိတို့နိုင်ငံကိုစစ်အစိုးရမှမတရားပြုဓမ္မရလူရမဲ့နိုင်ငံရေးအခြေအနေတွေကိုရောက်ရှိနေပြီဒီဖြစ်လို့အခုချိန်မှာကျွန်တော်တို့ကပို့ပြီးတော့မှတိုင်းပြည်ရေးပုံမှန်တတိရှိနိုးကြားကတော့တပါလုံးနဲ့အဝမ်းဗမာမြန်မာပြည်သားများဟာစီလုံးချင်းညီညွတ်ချင်း ne, bine, dar sunt democrații pe care ne-am dorit să o